بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله الأمين وعلى آله وصحبه أجمعين أما بعد جنوتوبليزا تشيكين يودي مينو أدو ميبا مياني دوا إسلامي كومانو ماميا كميا السلام عليكم ورحمة الله وبركاته الحمد لله ثم الحمد لله Allahu shime a chimun thobana jesus pyu chin ko yu so bare lakaw naw chanaru ye rasulullah muhammadun sallallahu alaihi wasallam a chit daw ko ro myet paw do allahu shime e salawat mitta ngin chan chin rahmat chin na chin phya phya chaw ba sei rasulullah e indu daw indaw da myan ni de kwa sahaba tawaka ji myan a lon do ni e ummatu muhammadi ya a lon paw do le Allahu shime rahmat china chin phya phya cha ba si chano leza chike yodi myet nu atdo mi ba myan ni dukwa islam ni ko maung ma mya a lo Allahu shime i thain thain saung shao do mu au ma shi cha ba si a lo ko Allah shime nit tet tana daw mu ba si chano ro a lo ye a pye a me a ma mya a lo ko Allah shime khun lo tana daw mu ba si Allahumma amin leza chike yodi atdo mi ba myan ni dukwa islam ni ko maung ma mya khmyar Suratul Baqara ayat 152 ma Allahu shime ga a'udhu billahi minash shaitanir rajim fadhkuruni adhkurukum washkuru li wa la takfurun atibe ga ro atin do di nga lo shime a zikir lo tadiya ta ta ja ba de to ma dan lin adhkurukum nga lo shime di le atin do ko tadiya lai me de washkuru li nga rashme go shukru lou ja ba shukru lou ba zikir lou ba shukru lou ba takha suratul ahzab ayat 43 ma le allah shme ga ya ayyuhal ladina amanu zkuru ya ayyuhal ladina amanu zkuru allah zikran kaseera o iman tawinjidu mu'min paung do Allahu shime a mya myaung swa zikir tadiya ta ta ja ba de suratul ahzab ayat 43 ma thoni lu swa be zikir Allah shime a tadiya ta ta ko ne patat pi lo quran jam myat ma myaung mya swa lo ayat daw ma la shi ba de zikir ya ta ta daw du mya Allah shime a zikir lou daw du mya ne patat pi lo Allah shime ka maghfirat pi mya lu nin chan na kwin pe phu ya Allah shime ka di pi da de jannat ဝင်ရဖို့အလောရှမြတ်ကတိပေးထားတယ်ထို့တူဇီကေဟာဒီတော်ထဲမှာလည်းဇီကေအလောရှမြတ်အတ္တရိယတတချင်းဤထူးမြတ်မှုနဲ့ပတ်သက်ပြီးတော့ခိုင်လုံသောဟာဒီသဘုတ်မှာရာဆူလူလာဆလ္လာလာဟူအလัยဟီဝဆလမ်ကမဆလုလ္လဇီယဇကူရူရဘ်ဘူဝလ္လဇီလာယဇကူရူရဘ်ဘူမဆလုလ်ဟိုင်ဝလ်မယီတီအလ္လာဟူရှမြတ်အတ္တရိယဇီကေလောက်တဲ့သူဒီတဲ့ရှင်နေတဲ့သူနဲ့တူပြီးတော့အလ္လာဟ်ရှမေအဒရီယာဇီကေမလောက်တော့သူဒီတေတူနဲ့တူပြီးတော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကတိုကဲတို့မင်ကြတော်မူခဲ့တဲ့ဟာဒီတော်လေးလည်းအများကြီးပဲခင်ဗျအဲ့တော့ဇီကေဆိုတာကတူတော်စင်တူတော်ကောင်းများအာခီရတ်ခရီးအတွက်သူတို့စုဆောင်ကြတဲ့သူတို့ရဲ့ရိတ်ခါပဲဖြစ်ပါတယ်ဇီကေကလည်းနှလုံးသားရဲ့အသက်ဖြစ်တယ်ဇီကီအလောရှမေအတဒိယတတချင်းဒီနှလုံးသားရဲ့အသက်ဖြစ်တယ်။ဘာနဲ့တူတယ်လဲဆိုလို့ရှိရင်ငားလေးတကောင်ကရေမရှိမအသက်ရှင်လို့မရတယ်လို့ကျွန်တော်ရဲ့နှလုံးသားဒီလေဇီကီအလောရှမေအတဒိယတတချင်းမရှိဘူးဆိုလို့ရှိရင်ဒီခန္ဓာကိုယ်ကြီးကဒီနှလုံးသားအတွက်ဂူဂူဖြစ်သွားတယ်လို့ပေါ့တင်းကြင်ပဲ။ဒီခန္ဓာကိုယ်ကြီးကခန္ဓာကိုယ်ကြီးထဲမှာနှလုံးသားရှိတယ်။အဲ့ဒီနှလုံးသားအလောက်ဇီကီမလုရှိမလုဘူးဆိုလို့ရှိရင်တော့ဒီခန္ဓာကိုယ်ကြီးကအဲ့ဒီနှလုံးသားရဲ့တင်းကြိုင်းတပွဲဖြစ်ဖြစ်တာအကျိုးမရှိဘူးပေါ့ဗျာနော်အဲ့တော့ဇီကီလ အလ္လာဟ်ရှမေအဒရီယာတာတာချင်းဒီလေဟလာလောင်နေတဲ့ငရဲ့မီးကိုငိမ့်တဲ့ရေနဲ့တူတယ်လောင်နေတဲ့မီးကိုငိမ့်တဲ့ရေနဲ့တူတယ်ဇီကီလောက်ချင်းအလ္လာဟ်ရှမေကိုဇီကီရုတာတာတာချင်းပေါ့နော်အဲ့တော့ဒီဇီကီလောက်တာဆိုတာလေကျွန်တော်တို့နဲ့အလ္လာဟ်ရှမေကြားမှာဆက်တွယ်တဲ့အရာတစ်ခုဖြစ်ပါတယ်ထို့တဲ့ကြောင့်ကျွန်တော်လေးစားမြင့်နူအတ္တမိပမြန်နေကွာအစ္စလာမ်ကြီးကိုမောင်းတော်မှများခင်ဗျာဒီနေ့ကျွန်တော်ဇီကီနဲ့ပတ်သက်ပြီးတော့ဟလာအချက်လေးချက်
တင်ပြချင်ပါတယ်အပိုင်း1အနေနဲ့ပေါ့နော်ဇီကေရ်အပိုင်း1အနေနဲ့အချက်၄ချက်တင်ပြချင်ပါတယ်နံပါတ်1အလ္လာဟ်ရှ်မေအာဇီကေရ်ဇီကေလောက်တတတယ်ဆိုတော့ဘာတိပဲလေပေါ့နော်တခါနံပါတ်1အဇီကေလောက်တဲ့အခါမှာအတန်ကျေလောင်စွာဇီကေလောက်လို့ရတလားဒါမှမဟုတ်တီးတိုးစွာဇီကေလောက်ရမလားနဲ့ပတ်သက်ပြီးတော့တင်ပြချင်ပါတယ်တခါအချက်နံပါတ်3ကအုပ်စုဖွဲ့ပြီးတော့ဇီကေလောက်ချင်းဟာအစ္စလာမ်တရားတော်မှာဘယ်လိုရှိသလဲပေါ့နော်တခါနံပါတ်4မူနာဖစ်များဒီသူတို့ရဲ့ပုံတဏ္ဍာန်ဇီကေလောက်တဲ့ပုံတဏ္ဍာန်ဟာကုရ်အန်ထဲမှာဘယ်လိုအလ္လာဟ်ရှ်မက်ကမိန့်ကြားတော်မူထားတယ်လဲနဲ့ပတ်သက်ပြီးတော့အချက်၄ချက်တင်ပြချင်ပါတယ်နံပါတ်1ဇီကေဆိုတော့ကျွန်တော်အလုံးသိရှိတဲ့အတိုင်းပေါ့နော်သိရှိပြီးဖြစ်တဲ့အတိုင်းဇီကေဆိုအလ္လာဟ်ရှ်မက်ကိုဇီကေလို့တတိယတတချင်းပေါ့နော်အဲ့တော့ဇီကေလို့တတိယတတချင်းနဲ့တတချင်းပြုတယ်ဆိုတာကအတိကကျွန်တော်အဇိကရုဘီလ်ကလ်ဘီစိတ်နှလုံးသားနဲ့ဇီကေပြုတယ်စိတ်နှလုံးနဲ့ဇီကေပြုတယ်တော့မဟုတ်အဇိကရုဘီလ်လီဆာနီနှုတ်ရှာဖြင့်ဇီကေလုပ်တယ်ဆူဘဟာနလ္လာဟ်ဝလ်ဟမ်ဒူလီလာအလ္လာဟူအက်ဘာဆာဒဖြင့်ဆူဘဟာနလ္လာဟ်ဝဘီဟမ်ဒီဟီတမန်နမေဆလ္လာလဟ်အလัยဟိဝဆလမ်ကျွန်တော်ကိုတင်ပေးတော်မူထားတဲ့ဇီကေတော်တွေနှုတ်ရှာဖြင့်ဇီကေပြုခြင်းတော့မဟုတ်ကျွန်တော်ခန္ဓာကိုယ်နဲ့ဇီကေပြုခြင်းလို့အတိပ္ပယ်ရပဲအလ္လာဟ်ရှ်မက်ကိုတရိယာတတတယ်ဆိုတော့နှလုံးသားနဲ့လည်းတရိယာတတနှလုံးသားတစ်ခုနဲ့လည်းတရိယာတတတာလည်းဇီကေပဲတော့မဟုတ်နှလုံးသားနဲ့နှုတ်ရှာနဲ့နှလုံးသားမရှိတော့မရဘူးဆိုတော့နေရမှာပါပဲနှုတ်ရှာနဲ့ပဲဇီကေလုပ်ရင်လည်းဒါဇီကေမခေါ်ဘူးအဲ့တော့ပထမကဇီကေလုပ်တယ်ဆိုတော့အလိုတဘောကနှလုံးသားနဲ့စိတ်ထဲမှာလောက်တရိယာတတတာနံပါတ်1တော့မဟုတ်စိတ်နဲ့နှုတ်ရှာနဲ့ဟာလားစိတ်နဲ့နှုတ်ရှာနဲ့တော့မဟုတ်စိတ်နဲ့ခန္ဓာကိုယ်နဲ့အဲ့တော့ဇီကေလုတ်တရိယာတတတယ်ဆိုတာဒီ3ခုကျွန်တော်ရဲ့အစိတ်ပိုင်းနဲ့ပေါ့အလ္လာဟ်ရှိမေတရိယာတတတယ်အဲ့တော့ဘာရီယိုလွမ်းချုံတယ်ဆိုလို့ရှိရင်အလ္လာဟူရှိမေအမိန်တော်များအားလုံးကိုအကောင့်တွေပေါ်ဖြင့်ပြီးတော့အလ္လာဟူရှိမေတားမိထားတဲ့အရာတွေအားလုံးကိုရှောင်ကျင်ခြင်းခန္ဓာကိုယ်နဲ့လည်းရှောင်ကျင်တယ်စိတ်နဲ့လည်းရှောင်ကျင်တယ်ဟာလားနှုတ်ရှာနဲ့လည်းရှောင်ခြင်းနဲ့မကြိုက်မှန်းဖော်ကျူးတယ်ဒါလည်းဇီကေစင်နဲ့မှပါဝင်ပါတယ်ခင်ဗျဥမာဖြင့်နှုတ်ရှာနဲ့ဆိုရင်ဆူဘဟာနလ္လာဟ်ဆူဘဟာနလ္လာဟ်ရဲ့အဓိပ္ပာယ်ဒီအလ္လာဟ်ရှ်မက်ဒီမခလူကများမှာရှိတော့အင်အားချိနဲ့ချင်းချွတ်ယွင်းချက်ချွတ်ယွင်းချက်အပေါင်းအားလုံးမှာအလ္လာဟ်ရှ်မက်ကင်းစင်တယ်ကင်းရှင်းတော်မူတယ်ဥမာစားခြင်းတောက်ခြင်းသားသမီးများရှိခြင်းတေခြင်းအိုခြင်းဟာလားဖျားနာခြင်းရှရစ်တူပဲနိုင်ရှင်မှုရှိခြင်းဒါဒီအလာဆူဘဟာနလ္လာဟ်ကင်းရှင်းတယ်ဆိုတဲ့အတိပဲတခါအလ်ဟမ်ဒူလ illah ဟာလားအဲ့တော့ကုရ်အန်ဖတ်ခြင်းနဲ့ဒါဇီကေစင်းနဲ့မှာဝင်တယ်ကုရ်အန်ဖတ်ခြင်းဒီဒါအကြီးမားဆုံးဇီကေပေါ့နော်တခါအလ္လာဟ်ရှ်မက်ကရှရီအတ်တော်ထဲမှာပြဋ္ဌာန်းတော်မူထားတဲ့ဇကာပြောရက်တွေလောက်ရက်တွေဒါတွေအားလုံးဟာအလ္လာဟ်ဟူရှ်မက်ကိုဇီကေလို့တတ်တာချင်းစဉ်းနှမပါဝင်ပါတယ်လူတယောက်ကဆလတ်ဝုပြုတယ်ဆိုလို့ရှိရင်အဲ့ဒီတည်းမှာနှလုံးသားရဲ့ဇီကေလက်ပါတယ်နှုတ်ရှာနဲ့ရုပ်ဖတ်တဲ့ဇီကေလက်ပါတယ်ခန္ဓာကိုယ်နဲ့ရူကူတွားတာစဂျီဒါချတာကေယံမြက်တာဆလမ်လဲတာဟာလားဒါဒီ၃ခုလုံးအလ္လာဟ်ရှ်မက်ဒီ၃ခုလုံးဖြင့်ပေါ့နော်နှုတ်ရှာနှလုံးနဲ့ခန္ဓာကိုယ်နဲ့အလ္လာဟ်ရှ်မက်အားဇီကေလို့တတ်တာတယ်အဲ့တော့ဒါဆိုလို့ရှိရင်ဇီကေလို့တတိယအလ္လာဟ်ရှ်မက်အားတတိယတတ်တာချင်းအတိပ္ပယ်ဒီနှုတ်ရှာဖြင့်တမျိုးတည်းမဟုတ်ဘဲနဲ့အဓိကနှလုံးသားနဲ့နှုတ်ရှာတော့မဟုတ်နှလုံးသားနဲ့ခန္ဓာကိုယ်ဒေါက်တာအလ္လာဟ်ရှ်မက်ကိုဇီကေလို့တတိယတတချင်းရဲ့အလိုတဘောဖြစ်ပါတယ်ခင်ဗျအချက်နံပါတ်1ပေါ့နော်တကယ်တခါဆက်လက်ပြီးတော့အချက်နံပါတ်2အတန်ထုတ်ပြီးတော့ပေါ့နော်အလ္လာဟ်ရှ်မက်ဇီကေလို့တတချင်းနဲ့ပတ်သက်ပြီးတော့ဟာဒီသ်တော်ထဲမှာလာရှိပါသလားတို့မဟုတ်ကျွန်တော်ရဲ့အစ္စလာမ်တရားတော်ထဲမှာရောဘယ်လိုမျိုးရှိပါသလဲနဲ့ပတ်သက်ပြီးတော့ဗောနော်အဲ့တော့အတန်ထုတ်ပြီးတော့ဇီကေလောက်ချင်းဒီဆလတ်ဥပြုပြီးတဲ့နောက်ပိုင်းမှာတမန်တော်မြတ်ဆလ္လာလာဟူအလัยဟိဆလမ်ကဆလံလဲ့ပြီးတော့ဗောနော်ဆလတ်၅ချိန်ပေါ့ဆလတ်ုလ်ဖဂျီရီဆလတ်ုဇူဟူရီဆလတ်ုလ်အာဆရီဆလတ်ုလ်မဂရီဘီဆလတ်ုလ်အီရှာအီဆလတ်၅ချိန်ဥပြုပြီးတော့ဆလံလဲ့ပြီးတဲ့အခါမှာတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်ကကျွန်တော်ကိုဇီကေတွေတင်ပေးထားတယ်ဒူအာမရှိဘူးခင်ဗျဆုပြီးတော့ဒူအာတောင်းတာတမန်တော်မြတ်မလုပ်ခဲ့ဘူးဟာဒီသ်တော်မှာလည်းမရှိဘူးဆာဘတာဝါကကြီးတွေလည်းမလုပ်ခဲ့ဘူးဒါတော့ကျွန်တော်သိရမယ်ကျွန်တော်အခုလုပ်နေတာကဒါကျွန်တော်ရဲ့
တလေထုံးထုံးစံအဲ့တော့တကယ်လို့များကျွန်တော်တို့ကတမန်တော်မြတ်မုဟမ္မဒွန်ဆလလာဟူအလัยဟီဝဆလမ်ဤဆွန်နတ်လမ်းစဉ်ကိုအတိအကျလိုက်ရှင်တယ်ဆိုလို့ရှိရင် infiradi ပဲရှိတယ်ခင်ဗျ individual တူးချင်း personally ပဲရှိတယ်ကိုယ့်အကိုဇီကီလောက်တယ်ပါဇီကီလောက်တယ်လေတမန်တော်မြတ်ဆလလာဆလမ်တင်ပေးတယ်ဥမာဖြင့်ဆလံလဲ့ပြီးတာနဲ့အစတောဖီရူလာဟီအစတောဖီရူလာအစတောဖီရူလာတုံးချင်းဖတ်တယ်ဒါတမန်တော်မြတ်တင်ပေးတယ်ဆလံလဲ့ပြီးနမဆလ၅ချိန်ပေါ့နော်ဆလံလဲ့ပြီးတာနဲ့တမန်တော်မြတ်တင်ပေးတဲ့ဇီကီတော့မဟုတ်ကုလဟူဝလာဟူအဟဒ်ချိန်ဖတ်မယ်ကုလအောဇူဘီရဘီလ်ဖလကတချိန်ဖတ်မယ်ကုလအောဇူဘီရဘီနတ်တချိန်ဖတ်မယ်ဆလံ၅ချိန်ပြီးတိုင်းနော်ဒါတမန်တော်မြတ်တင်ပေးတဲ့ဇီကီပြီးတော့အလ္လာဟူမအန်တဆလမ်ဝမင်ကဆလမ်တဘာရကတယာဇန်ဂျလာလီဝလ်အီကရမီဒါဆလတ်ဝုပြုပြီးတော့ဟလာတမန်တော်မြတ်တင်ပေးတဲ့ဇီကီအဲ့တော့ဆလံ၅ချိန်ပြီးတာနဲ့ဖတ်တဲ့ဇီကီကိုအတန်ထုတ်ပြီးတော့ဖတ်တာကရှိပါတယ်တဲ့အဲ့တော့ကျွန်တော်အထောက်ထားရအထောက်ထားတော့ဘူခါရီကျမ်းထဲမှာဟာဒီတော်တပုတ်ပေါ့နော်ဟာဒီနံပါတ်က841မှာဘူခါရီကျမ်းအီမန်ဘူခါရီကဟာဒီတော်တပုတ်စစ်မြန်ထားပါတယ်ဒီအတန်ထုတ်ပြီးတော့ဆလတ်၅ချိန်ပြီးတဲ့အချိန်မှာဇီကီအတန်ထုတ်ပြီးတော့ဖတ်ခြင်းနဲ့ပတ်သက်ပြီးတော့ပေါ့နော်Imam Bukhari ga Sahihul Bukhari hadith chan aur ma hadith number 843 ma An Ibn Abbas radhiyallahu anhuma Abdullah bin Abbas radhiyallahu ta'ala anhuma ga qala tu ba pyo de le so shin ne kana raf'u sawti bi zikri hina yafraghun nasu min al maktubati al ahadi nabi sallallahu alaihi wasallam tamannum sallallahu alaihi wasallam tat do thin sha shi de kha ma de Abdullah bin Abbas ga pyo pya da no အဲ့တော့တမန်တော်မြတ်ဆလ္လာလဟ်အလัยဟိဝါဆလမ်တက်တော်ထင်ရှားရှိတဲ့အခါမှာတမန်တော်မြတ်ဆလ္လာလဟ်အလัยဟိဝါဆလမ်အီမန်လုပ်ပြီးတော့ဆလံလဲ့ပြီးလို့ရှိရင်တဲ့ဆဟာဘာတွေကအတန်ထုတ်ပြီးတော့ဇီကီဖတ်ကြတယ်ကိုယ့်အကိုဖတ်တာဂျမားနဲ့ဖတ်တာမဟုတ်ကိုယ့်အကိုဖတ်တယ်စုစည်းပြီးတော့အတန်တန်တန်နဲ့ဖတ်တာမဟုတ်ကိုယ့်အကိုဖတ်တာကိုယ့်အကိုဖတ်အတုတ်အတန်ထုတ်ဖတ်တယ်ဆိုတဲ့လူတဘောကတခါတည်းကျေလောင်ပြီးတော့တခြားလူလည်းအနောက်ရှက်ဖြစ်စေတဲ့တဘောမဟုတ်ဘူးအတန်ထုတ်ဖတ်တယ်ဆိုတာကကိုယ့်အကိုကိုတယောက်တည်းကြားအောင်ပေါ့နော်တခြားလူလည်းအနောက်ရှက်မဖြစ်စေဘူး။အတန်လေးနည်းနည်းထွက်လာတာပေါ့နော်။အဲ့တော့တခြားလူလည်းအနောက်ရှက်မဖြစ်စေဘဲနဲ့တခါတည်းမှာကိုယ့်ရဲ့ဘေးကလူကဆွာလတ်နောက်တရကနောက်ကြတာဖြစ်နိုင်တယ်။နရကနောက်ကြတဲ့မစပိုကဖြစ်နိုင်တယ်။အဲ့တော့ကိုကဇီကေဖတ်လို့ရှိရင်အနောက်ရှက်မဖြစ်အောင်ပေါ့။အတန်လေးထုတ်ဖတ်တာရှိပါတယ်ဆိုတဲ့အကြောင်းအထောက်ထားကျွန်တော်ဒီဘူခါရီကျမ်းမှာဟာဒီသ်843မှာအဘဒူလာဘင်အဘတ်စ်ရာဒီယัลလာဟူတအာလာအန်ဟူမာအန်ဟူကဒီကဲတော့ကျွန်တော်တို့ကိုပြောပြခဲ့ပါတယ်အဲ့တော့ဒါအတန်ထုတ်ပြီးတော့ဇီကီလုတ်ချင်တာနှုတ်ရှာနဲ့နှလုံးသားနဲ့ပေါ့နော်နှုတ်ရှာနဲ့နှလုံးသားနဲ့ဇီကီလုတ်တာအဲ့တော့ဒီနေရာမှာကျွန်တော်စာအုပ်လေးတအုပ်ဇီကီတော့စာအုပ်တအုပ်မိတ်ဆက်ပေးချင်ပါတယ်ကျွန်တော်တို့ဒီနေရာမှာပေါ့နော်ဘယ်ဆရာတခင်ကပေးတဲ့ဇီကီဘယ်မော်လီဆာကပေးတဲ့ဇီကီတွားမတောင်းပါနဲ့ကျွန်တော်အစ္စလာမ်ကပြီးပြည့်စုံပြီတဲ့အလ္လာဟ်ရှ်မက်ကတမန်တော်မြတ်မုဟမ္မဒ်ဆလလာဟူအလัยဟီဝါဆလမ်အဆေလုပြီးတော့ကျွန်တော်ကိုကျွန်တော်ရဲ့ဘဝတက်တန်တလျှောက်လုံးလိုအပ်တဲ့မြတ်ရာခိုင်နှုန်းပြည့်ပို့ချခဲ့ပြီးတာဘယ်ဆရာတခင်ဘယ်ဆရာတမန်မှကျွန်တော်တို့တွားတူအတောင်းစရာမလိုခင်ဗျဒီစာအုပ်လေးကနာမည်ကဟစ်စနุลမု슬림အာရဗီဒါအာရဗီလိုပေါ့နော်ဟစ်စနุลမု슬림မင်းအဇ်ကာရီလ်ကီတာဘီဝါဆွန်နာကုရ်အန်ကျမ်းမင်းနဲ့ဟာဒီသ်မှာဖော်ပြထားသောဇီကီနဲ့ပတ်သက်တဲ့စာအုပ်ဟစ်စနุลမု슬림လို့ခေါ်တယ်ဟစ်စနุลမု슬림အတိဘယ်ကမု슬림တူဦးတယောက်ရဲ့မြို့ယိုးပေါ့နော်မြို့ယိုးဆိုတဲ့ဘဝရန်တူလာလို့ရှိရင်ကျွန်တော်တို့ကိုဟလာလာတိုက်ခိုက်လို့ရှိရင်ကျွန်တော်မြို့ယိုးပေါ်မှာအပေါ်မှာတက်ပြီးတော့ကျွန်တော်တို့ကခုခံလို့ရတယ်တဘောကဒီစာအုပ်ရဲ့နာမည်ကဟစ်စနุลမု슬림ရေးတဲ့ပုဂ္ဂိုလ်ကစအီဒ်ဘင်အလီအယ်ကဟ်တာနီစအီဒ်ဘင်အလီအယ်ကဟ်တာနီဒါအာရဗီလိုဘာသာပြန်နာလာရှိတယ်အင်္ဂလိပ်လိုလည်းရှိတယ်အူရဒူလိုလည်းရှိတယ်ကျွန်တော်ဟန်ဖုန်းနဲ့ကျွန်တော်ရဲ့ဒီ Play Store ကနေပြီးတော့ install လုပ်လို့ရတယ် install လုပ်လို့ရတယ်ဒါဆိုလို့ရှိရင် English လို့ဒါ English လို့ Fortress of the Muslim Fortress of the Muslim Invocation from the Quran and Sunnah ဟုတ်ပြီနော်ဒါကိုကျွန်တော် install လုပ်လို့ရတယ် Play Store ကနေကျွန်တော်ဟန်ဖုန်းတွေထဲမှာပေါ့နော်handphone တွေထဲမှာ install လုပ်လို့ရတယ်အဲ့ဒီထဲမှာကျွန်တော်တို့အရာ no လို့ရှိရင်ဘာဖတ်ရမလဲဟာလားအကုန်လုံးတို့အပ်ပါတယ်အရာ no လို့ရှိရင်ဘာဖတ်ရမလဲအင်ဂျီဝတ်တဲ့အခါမှာအင်ဂျီအသေးဝတ်တဲ့အခါမှာဟာလားကျွန်တော်တို့အင်ဂျီချွတ်တဲ့အခါမှာ
အဲအိန္ဒါတို့ဝင်တဲ့အခါမှာဖတ်ရမယ့်ဒူအာအိန္ဒါနေထွက်လာတဲ့အဖိုင်ဖတ်ရတဲ့ဒူအာဝူဇူမလုပ်ခင်ပါဖတ်ရမလဲဝူဇူမလုပ်ပြီးပါဖတ်ရမလဲအိန္ဒါနေထွက်ပြီးပါအဲထွက်တဲ့ချိန်ပါဖတ်ရမလဲအိန္ဒါပြန်လာရင်ပါဖတ်ရမလဲမစဂျစ်ပလီသွားတဲ့အခါမှာအကုန်လုံးဒီဇီကေတဲ့မှာကုရ်အာန်နဲ့ဟာဒီသ်ထဲမှာကနေပြီးတော့ကောက်ဟာဒီသ်တော်ထဲကနေကုရ်အာန်ကျမ်းမြင့်နဲ့ဟာဒီသ်တော်ထဲကောက်နှုတ်ထားတဲ့ဇီကီဒူအာဆာအုပ်ဖြစ်တယ်ပေါက်ကက်ဒါပေါက်ကက်ကျွန်တော်အိတ်ကက်ထဲမှာလွယ်လင်းတကူထည့်သွားလို့ရတယ်နော်အဲ့တော့ဘယ်ဆရာတခင်ကြီးဒူအာတွေဘာဒီမှာလိုက်တောင်းစီရမလို့ကျွန်တော်တို့ကလာအီလာဟာအီလာလာမုဟမ္မဒွန်ရာဆူလူလာတစ္ဆာဆိုအီမန်တက်ဝင်ယုံကြည်တာအလ္လာဟ်ရှ်မဲ့ယုံကြည်တယ်တမန်တော်မြတ်ဆလ္လာဆလမ်အယုံကြည်တယ်အဲ့တော့ဆရာတခင်ကတကယ်လို့များဒူအာဒူအာပေးတယ်ကုရ်အန်ထဲကဒူအာဟာဒီသ်ကဒူအာကျွန်တော်မသိလို့မင်းဒူပေးတာဒါကတော့ပြည့်နာမရှိဘူးဒါကောင်းတယ်လေဒါပေမဲ့တကယ်လို့များကျွန်တော်တို့ကဒူအာဒူအဲ့ဒီဆရာတခင်ပေးလိုက်တဲ့ဒူအာတကယ်လို့များအဲ့ဒီတိုင်းမှာဆာလုံးတလုံးကရှရိကအတိပယ်ပါသွားလို့ရှိရင်ကျွန်တော်တို့ကအာရဗီနားမလဲဘူးအဲ့တော့တောင်းဆန်မလိုပါဘူးကျွန်တော်တို့ဒီခေတ်မှာတအားလွယ်ကူတဲ့ဟန်ဖုန်းနဲ့မှဒီ ZK ဒေါ်စာအုပ်လေးကိုကျွန်တော်တို့ဒေါင်းလုဒ်လုပ်လိုက်ပါကျွန်တော် install လေးလုပ်လိုက် Play Store နဲ့ Fortress of the Muslim လို့ခေါ်တဲ့ English လို့ဆိုလို့ရှိရင် Urdu လို့လည်းရှိတဲ့အတိုင်းခင်ဗျာ Urdu လည်းရှိတဲ့အတိုင်းမှာကျွန်တော်ဆီမှာ Urdu version မရှိလို့တခြား Thailand တို့မြန်မာပဲမရှိဘူးဗျာ Inshallah အချိန်ရလို့ရှိရင်ကျွန်တော်ဒါလေးကိုပြန်ချင်တယ် Inshallah Taala ဒါလေးရောအာဆင်းရဲစရာမလိုဘူး ZK ပေါ့နော်အဲ့တော့ခုနကျွန်တော်တင်ပြတော့တာအတန်ထုတ်ဖတ်ခြင်းနဲ့ပတ်သက်ပြီးတော့ဆွာလက်၅ချိန်ပြီးလို့ရှိရင်ဘာဖတ်မလဲ ZK ဒီစာအုပ်ထဲမှာပါတယ်ခင်ဗျာဒီ ZK စာအုပ်ထဲမှာပါတယ်ဒါတအချက်နံပါတ်၁ထုတ်အချက်အာ ZK ကိုအတန်ဖြင့်ဖတ်ခြင်းဒီအာအဗ်ဒူလာဘင်အဗ္ဗတ်စ်ခုနကျွန်တော်တင်ပြတော့တဲ့ဟာဒီသ်တော်841ဘူခါရီဂျာနမှာတမန်တော်မြတ်ဆလ္လာလာဟူအလัยဟိဆလမ်ခေတ်တမယမှာတမန်တော်မြတ်တက်တော်ထင်ရှားရှိနေစဉ်ခါမှာအတန်ထုတ်ပတ်ခဲ့ကြတယ်အတန်ထုတ်ပတ်ဆိုတော့ကျေလောင်អော်ပြီးတော့ဖတ်တာဆိုလိုတာမျိုးကိုတယောက်တည်းအတန်ထုတ်ဖတ်တာပေါ့နော်အဲ့ဒါလို့ပြုခဲ့တယ်ဆိုတာပြုလို့ရတယ်ပေါ့နော်အဲ့ဒါလွဲလို့တကယ်လို့များအဇိကရုလ်မုတ်တလကဥမာအိန္ဒါမဝင်ခင်ဖတ်တဲ့တူအိန္ဒါထွက်လာပြီးတော့ဖတ်တဲ့တူအင်ဂျီဝတ်တဲ့တူအဟလာဒါကတော့ကျွန်တော်တို့တီတီတူတူဖတ်ရတယ်ပေါ့နော်အာဥပမာဖြင့်ကျွန်တော်တို့သမင်းစားတဲ့အခါဘစ္စမီလာဟုတ်လားဘစ္စမီလာတကွကိုကြောင်းဖတ်တာအဲ့တော့ဆလတ်ငါးချိန်ခုနကျွန်တော်တင်ပြတော့အတန်နဲ့ကျဲလို့ရတိုင်းအော်ကျဲပြီးတော့လူများအနောက်ရှက်ဖြစ်အောင်တော့မဟုတ်ဘူးပေါ့နော်အဲ့တော့ဒါပေမဲ့တခုတတိထားမှာကကျွန်တော်တို့တကယ်လို့များဂျမအန်နဲ့စုပြီးတော့အုပ်စုတစုစုပြီးတော့အတန်တန်ထဲနဲ့အတူတူဖတ်ကြမယ်ဆိုလို့ရှိရင်အဲ့ဒါတော့နောင်စုပြီလားအစ္စလာမ်တရားတော်နဲ့ဆန့်ကျင်ဖက်သွားဖြစ်သွားမယ်တရားဒီအတိတ်တီထွင်တာဖြစ်သွားမယ်တမန်တော်မြတ်ဆလ္လာလဟူအလัยဟီဝါဆလမ်နဲ့ဤဆွန်နတ်နဲ့ဘာမှမဆိုင်ဘူးတမန်တော်မြတ်လည်းမလုတ်ခဲ့ဘူးလုတ်ပါဆိုလည်းမတိုက်တွန်းခဲ့ပါဘူးဆာဘတာဝါကကြီးဒီလည်းမလုတ်ခဲ့ဘူးဇီကီစုပြီးတော့အတန်တန်တဲ့မဲ့ဇူကီကိုဖတ်ကြတာအဲ့လိုမရှိဘူးအဲ့လိုမရှိဘူးအဲ့တော့မရှိကြောင်းအထောက်ထားတစ်ခုကကျွန်တော်တို့ဘူခါရီကျမ်းမှာဟာဒီသ်တော်1990နှစ်မွတ်စလင်ကျမ်းမှာဟာဒီသ်တော်1904မှာဒီကေတော့ဟာဒီသ်တော်တဘူအဘူမူဆာအလ်အာရှာရီရာဒီအလ္လာဟူတအာလာအန်ဟူကဒူဘာပြောတယ်လဲဆိုလို့ရှိရင်ကွန်နာမအာရဆူလ္လာဟ်ဆလ္လာလာဟူအလัยဟီဝါဆလမ်ကျွန်တော်ဒီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်အတူရှိခဲ့တယ်တဲ့ဖကွန်နာအီဇာအရှရဖနာအလာဝါဒင်ဟလလနာဝကဘဟလလနာဝကဘရနာတမန်တော်မြတ်ဒူဒူနဲ့ခီးထွက်တာပေါ့နော်တကယ်လို့ကျွန်တော်ကဒီတောင်တစ်ခုကြားနေရဒီလို valley ပေါ့နော်တောင်ကဘာနာရောက်လို့ရှိရင်ကျွန်တော်အဲ့လိုရောက်လို့ရှိရင်ကျွန်တော်တို့ကဟလလနာလာအီလာဟာအီလာလာဇီကီလောက်ကြရတဲ့အလ္လာဟူအက်ဘာဖတ်ကြရတယ်ပေါ့နော်အတန်ထုတ်ပြီးတော့ဖတ်တာအီရတဖာတ်အစဝါတူနာလာအီလာဟာအီလာလာအလ္လာဟူအက်ဘာအဲ့လိုအတန်မြင့်ထုတ်ပတ်တော့တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ပြောတယ်ဆိုလို့ရှိရင်ဖကောလန်နဘီယုဆလ္လာလာဟူအလัยဟိဝါဆလမ်ယာအယူဟန်နတ်စ်အိုးလူသားပေါင်းတို့ဆာဘာတို့ပေါ့နော်ဆာဘီအာငါကိုရုံးမြတ်ရဲ့ဆာဘာတာဝကရီပေါင်းဖော်ရီارْبَعُوا عَلَى أَنفُسِكُمْ تُتُلِي فَادَ تُتُلِي زِكِلُ فَإِنَّكُمْ لَا تَدْعُونَ أَصَمًّا وَلَا غَائِبًا ခင်ဗျားတို့ကအတင်တို့ကနားကန်းနေတဲ့အရှင်ကိုတတနေတာမဟုတ်ဘူးဒွာလုံနေတာတောင်းဆိုနေတာမဟုတ်ဘူးနောက်ပြီးတော့အကွယ်မှာရှိနေတဲ့ဟိုမကြားတဲ့ဘောနော်ဆိုလိုတာတမန်တော်ဆိုလိုတာမကြားတဲ့ဟလာဝေးနေတဲ့အရှင်ကိုအတင်တို့တတဒွာလုံနေတာမဟုတ်ဘူးတဲ့အဲ့ဒီအရှင်ကအတင်တို့ကိုကြားတယ်တင်းတို့ကိုနဲ့နီးဆက်နီးနေကက်ကက်ရှိတယ်ဆိုတာဒ
တမန်တော်မယ့်အလိုတဘောအင်နဟူမအကွမ်ဧကမုချာလောရှမေဒီဒီနော်အတူရှိတယ်အင်နဟူဆမီအွန်ကာရီဘွန်ဧကမုချာလောရှမေဒီချားတော်မူတော့ရှင်ဖြစ်တယ်အတင်တို့နဲ့အနီးကပ်ရှိတော်မူတော့အရှင်ဖြစ်တယ်ကြေကြေလောက်လောက်မဖတ်ကြနဲ့ဗောတဘရကတ်စမူဟူဝတအလဂျဒူဟူအလောရှမေနာမီတော်ဒီအလွန်တရားမှာပဲကြီးမှအာမြင့်မှာပါတယ်ဆိုတော့ဒီဟာဒီသ်တော်အရာဟလာအာဆလာငါးကျင်ပြီးတဲ့နောက်ပိုင်းမှာလောဝတဇီကီကလွဲလို့ကျန်တဲ့ဇီကီတွေအင်ဂျီဝတ်တဲ့အခါမှာဖတ်တဲ့တို့ဟာသမင်းစားတဲ့အခါမှာတီတီတူကွက်ကိုပဲကိုကြောင်းပဲဖတ်တာဒါကတော့ဆွန်နက်တော်တမန်တော်မြတ်ဆလ္လာလ္လာဟူအလိုင်းဝါဆလမ်တင်ပေးခဲ့တဲ့ဆွန်နက်တော်ဖြစ်ပါတယ်အဲ့တော့ဒီမှာတစ်ချက်သတိထားရမှာကျွန်တော်စူပြီးတော့ဖတ်ခြင်းဒီလုံးဝမရှိဒါဒီတရားဒီအစ်စ်ဒီထွင်ချင်းဖြစ်တဲ့အစ္စလာမ်နဲ့ဘာမှမဆိုင်ဘူးကျွန်တော်တို့ခုတဘောပေါအောင်မှာကတမန်တော်မြတ်ဆလ္လာလ္လာဟူအလိုင်းဝါဆလမ်ကခိုင်လုံတဲ့ဟာဒီတော်ထဲမှာကျွန်တော်တို့ကိုပြောပြခဲ့ပြီးသားငါကိုရမဲအွမ်မက်ဒီတဲ့83ခန်းကွဲလိမ့်မယ်တဲ့အားလုံးဟာဂျန်နတ်ငြင်းပြီးတွားမယ်တအုပ်စုပဲဂျန်နတ်တွားမယ်အောင်မြင်တော့သူများဖြစ်တယ်တဲ့အားလုံးဆိုတာ83ခန်းဆိုတာ82အုပ်စုကဂျန်နတ်ငြင်းပြီးနောက်အုပ်စုပြီလာတအုပ်စုပဲမှန်တယ်အဲ့ဒီအုပ်စုတွေကဘာလို့လဲလို့ဆာဘာတွေကမေးတဲ့အခါမှာကုရ်အန်နဲ့ဟာဒီကိုကုရ်အန်ကဘယ်လိုမိန်တယ်လဲအလ္လာဟ်ရှိမဘယ်လိုမိန်တယ်လဲကုရ်အန်ကျမ်းထဲမှာအဲ့ဒီတိုင်းသူတို့ဘောကအထူထောင်းတယ်သူတို့လိုက်နာတယ်ကျင့်သုံးတယ်နံပါတ်1တမန်တော်မြတ်ဆလ္လာလ္လာဟူအလိုင်းဝါဆလမ်ရဲ့ဆွန်နတ်တော်ဘယ်လိုရှိတယ်လဲအဲ့ဒီတိုင်းပဲလုပ်တယ်ကုရ်အန်နဲ့ဟာဒီဆန့်ကျင်ပြီးတော့ဘာမှမလုပ်ဘူးဘာမှမလုပ်ဘူးတမန်တော်မြတ်ဆလ္လာလ္လာဟူအလိုင်းဝါဆလမ်ဒီလဲရခိုင်တို့အပြည့်အစ္စလာမ်ဒါဒနာအလ္လာဟ်ရှိမအမိန်တော်ကိုကျွန်တော်တို့ကိုပို့ချပေးခဲ့ပြီးသားကျွန်တော်တို့ဘာမှဘယ်ဆရာတခင်ကြီးဘုဒ္ဓဆီမှာဘာမှမလုပ်ဘူးအီမမ်ကြီး၄ပါأبو إمام أبو حنيفة رحمه الله إمام مالك بن أنس رحمه الله إمام الشافعي محمد بن إدريس الشافعي رحمه الله إمام أحمد بن حنبل دي إمام جي لي باية تروغا بدو نولا ترولي قرآن سنة بي قرآن حديد بي دي إمام جي لي باية بابيوك دل سروشي إذا صح الحديث فهو مذهبي حديث تبوكا كيلون دي صحيح ဖြစ်တယ်ဆိုလို့ဒါလည်းကျွန်တော်မဇဟဘဲဒါငါမဇဟဘဲအီမန်ကြီးလေးပါပြောခဲ့တယ်တပည့်ဟာဒီမခိုင်လုံရင်ငါရဲ့မဇဟမဟုတ်ဘူးနောက်တစ်ခုဆိုလို့ဒါကငါရဲ့မဇဟမှာမရှိတဲ့ဟာဒီမဖော်ပြထားတဲ့ဟာဒီစ်နော်ခိုင်လုံတဲ့ဟာဒီတွေအများကြီးမဇဟမှာမဖော်ပြထားရင်လည်းအဲ့ဒါလည်းငါရဲ့မဇဟဘဲဆိုပြီးတော့အီမန်ကြီးလေးပါလုံးပြောခဲ့တယ်ခင်ဗျကျွန်တော်ကအီမန်အဘူဟနီဖာနောက်ကိုတကယ်လိုက်တယ်ဆိုလို့ရှိရင်ဟာဒီအလုံးဆော်ဟိခိုင်လုံတဲ့ဟာဒီကိုကျွန်တော်ကအမှန်လို့အမှန်မဇဟမှာမဖော်ပြရင်လဲမရှိရင်လဲဟာဒီကဘူခါရီကျမ်းထဲမှာမြဲဟာဒီဒီမဇဟမှာမဖော်ပြတာဘူဟနဖီမဇဟဘ်ထိုနည်း၎င်းပဲအီမမ်ရှာဖီနောက်ကိုကျွန်တော်လိုက်တယ်အီမမ်အဘူအီမမ်မာလစ်ကျွန်တော်အနောက်လိုက်တယ်အီမမ်အဟမတ်အစ်ဘ်နူဟမ်ဘယ်ဟမ်ဘလီဖြစ်တယ်ဆိုတာကုရ်အန်နဲ့ဟာဒီပဲဒီအီမမ်ကြီးလေးပါကုရ်အန်နဲ့ဟာဒီပဲခင်ဗျဒီအီမန်ဂျီလီဘာဘာနဲ့တူတယ်ဆိုရှင်ကျွန်တော် highway လမ်းကြီးပေါ့နော် highway လမ်းကလမ်းကတလမ်းနဲ့ပဲအဲ့တော့လေးလမ်းတွားလေးလောက်ထားတာဒါပဲအတူတူပဲအီမန်ဂျီလီဘာကုရ်အန်နဲ့ဆွန်နာအစ္စလာမ်အတူတူပဲခင်ဗျအဲ့တော့ဘာမှခွဲခြားစရာလည်းမလိုဘူးဘူးမှဘူးမားတယ်ပြောအားလုံးမှန်ဒါပေမဲ့ကုရ်အန်နဲ့ hadith ရအထောက်တာရှိရင်အားလုံးမှန်တယ်ခင်ဗျဒါပါပဲခင်ဗျအဲ့တော့တကယ်လို့များကုရ်အန်နဲ့ hadith နဲ့ဆန့်ကျင်ပြီးတော့ zikr လုပ်မယ်ဆိုလို့ရှိရင်တော့နောက်ဆုံးပြီလားဟာလားအဲတမန်တော်မြတ်ဆောဆလမ်ကဒီကေတော့မင်းသားတော်မူသားတို့ဖြစ်တော်မင်းမန်အဟဒသဖီအမရီနာဟာဇာမလေးဆမင်ဟူဖဟူဝရဒွန်အိုင်ရှာတကိမအစင်ပြန်တဲ့တမန်တော်မြတ်ဆောလဟူအလိုင်ဆလမ်ကမင်းတော်မူတဲ့ဘဒူမဆူအစ္စလာမ်တရားတော်မှာတဲ့အတိအဆန်းတီထွင်မယ်ဆိုလို့ရှိရင်ပေါ့နော်ဘီဒအတ်လုပ်မယ်ဆိုလို့ရှိရင်ပေါ့အဲ့ဒါကရဒွန်ရီဂျက်ပဲအလ္လာဟ်မဲလက်မခံဘူးနောက်ဘီလာလက်မခံဘူးတဲ့အဲ့တော့ကျွန်တော်တို့ဆူပြီးတော့အတန်ကျေလောင်စွာဆူဖတ်ခြင်းတာမရှိဘူးဆိုတဲ့ဘောကျွန်တော်တို့ဒီဟာဒီတော့သိရပါတယ်ခင်ဗျတကယ်လို့များကျွန်တော်တို့ကဒီလိုအတန်ကျေလောင်စွာနဲ့တခါတည်းလူများကိုလည်းအနောက်ရှက်ဖြစ်စေမယ်အဲ့လိုဖတ်မယ်ဆိုလို့ရှိရင်တော့ပို့ပြီးတော့ဒါဟာဆိုလို့ရှိရင်ပို့ပြီးတော့မကရူပို့ပြီးတော့မကရူဖြစ်တာပေါ့နော်အဲ့တော့ခုနကကျွန်တော်ကြားနာတဲ့ဟာဒီသ်တော်တိုင်းမှာတမန်တော်မြတ်ဆလ္လာလ္လာဟူအလိုင်းဝါဆလမ်ကအတင်တို့ဒီနာကန်းနေတော့အရှင်ကိုတောင်းနေတာမဟုတ်ဘူးဝေးกว่าနေတဲ့အရှင်ကိုတောင်းနေရမှာပေါ့အတင်းတော့ကြားတော်မူတော့အရှင်အတင်းတော့အနိတကရှိတော်မူတော့အရှင်ကိုတောင်းနေတာအဲ့တော့ဒီဒီတို့ပဲဖတ်ပါဆိုပြီးတော့တမန်တော်မြတ်ဆလ္လာလ္လာဟူအလိုင်းဝါဆလမ်ကတင်ပေးခဲ့တော်မူတယ်အဲ့တော့ဒီစူးစီးပြီးတော့ဇီကီလောက်တာဆာဟာဘာခင်မှာရှိခဲ့ရှိခဲ့ဆိုတာကဘယ်လိုလဲကျွန်တော်တင်ပြပါမယ်မွတ်စလင်ကျမ်းထဲမှာဟာဒီသ်တော်2900နဲ့
tema igedo hadido lobo Muawiyah ibn Abi Sufyan radiyallahu ta'ala anhu ma ka sin pyan de to ba pyo de le so lo shin ne inna rasulullah sallallahu alayhi wa sallam kharaja ala halqati min ashabihi tiye jar taw tamanume sallallahu alayhi wa sallam ga tu ye ain ga ni bi lo thwat la do sahaba usu ta usu wa thain wain phwet bi lo thain bi lo bo no wain phwet bi lo zikir lou ni da o twei de de အဲ့တော့တွေ့တော့တို့မေးတယ်ဖကလမ်မအဂျလစ်လကုမ်ဘာဖြစ်လို့ဒီတို့ဒီလိုထိုင်နေကြလဲလို့တမန်တော်မြတ်ကတို့မေးတယ်မေးတဲ့ခါမှာတို့ဘာဖြစ်လဲဆိုတော့ကောလူဂျလစ်နာနဇ်ကူရူလာဝနဟမဒူဟူအလာမာဟဒနာလီလ်အစ္စလာမီဝမန်နဘီဟီအလိုင်နာကျွန်တော်ဒီလိုစုဖတ်ခြင်းအလောရှမက်ကိုဇေကေလုံနေတာတတနေတာပါတဲ့ကျွန်တော်အလောရှမက်ကိုချီးမွမ်းထောပနာကျေးဇူးတင်နေတာပါတဲ့ကျွန်တော်တို့ကိုအစ္စလာမ်ချီးမွမ်းပေးတဲ့အတွက်ကျွန်တော်ပေါ်မှာဟလာအများကြီးအကောင်းမှုတွေကောင်းကျိုးတွေစီးစဉ်ဥစ္စာတွေချီးမြှင့်ပေးတဲ့အတွက်အလ္လာဟ်ရှိမဲ့ကိုကျွန်တော်တာတာနေတဲ့အလ္လာဟ်ရှိမဲ့ကိုချီးမွမ်းနေပါတယ်လို့တို့ကပြန်ပြီးတော့ဖြေတဲ့အခါမှာတမန်တော်မြတ်ဆောဆလမ်ပြန်မေးတယ်အာလာအာလာဟူမာအဂျလစ်လကုမ်အီလာဇက်တာလွဲလို့အတင်းတို့တခြားရည်ရွယ်ချက်မရှိလို့မရှိတော့ဘူးဆိုတာတကယ်ဟုတ်တယ်နော်အတင်းတို့ထိုင်တာကအလောက်တရိယာဘောလာကျေးဇူးတင်ဖို့ဆိုတာတကယ်မှန်တယ်လားကောလူဝလာဟီမာအဂျလစ်နာအီလာဇာလီကာတို့ကအလောက်နဲ့နာမည်တော်နဲ့ချိန်ပြီးတော့ပြန်ဖြေတယ်ဝလာဟီအလ္လာဟ်ရဲ့ကစမ်းတဲ့ဒီအရာအတွက်ပဲကျွန်တော်စုစုပြီးတော့ထိုင်တာတဲ့အဲ့ဒါလို့တို့ကပြောတဲ့အခါမှာတမန်တော်မြတ်ဆလ္လာလဟ်အလัยဟိဆလမ်ကတို့ကိုတရင်ကောင်းပေးတယ်ဘာတရင်ကောင်းပေးတယ်လဲဆိုလို့ရှိရင်အမအင်းနီလမ်အစတဟလစ်ကွမ်တူဟမတန်လကွမ်ငါကရောမြက်ကအတင်တို့ဟိုဘာမှမဆွတ်ဆွဲပါမကောင်းတာမဆွတ်ဆွဲပါဘူးတဲ့အဲ့တော့ဝလာကင်နဟူအတာနီတာပေမဲ့ဂျီဘရီလူဂျီဘရီအစ္စလမ်ကငါကုရုမေထန်လာပြီးတော့တဲ့ဖာအခဘာရနီအန်နလ္လာဟ်အဇ္ဇဝဂျလာယူဘာဟီဘီကုမုလ်မလာအီကာဂျီဘရီအလ္လာဟ်အစ္စလမ်ကငါကုရုမေထန်လာပြီးတော့ဒီကဲ့သို့ဝဟီပို့ပြောပြတယ်ဗောနော်အတင်တို့နဲ့အတင်တို့ရဲ့အချိန်တွေဝိုင်းပြီးတော့ဇီကီလုံနေတာကိုဟလာအလ္လာဟ်ရှမက်ကတဲ့မလာအီကာတွေနဲ့ရှေ့မှာဂုံယူပြီးတော့မလာအီကာတွေကိုပြောပြတယ်ဆိုတာဂျီဘရီလ်အလ္လာဟ်အစ္စလမ်ကငါကုရုမေဟူလာပြောပြတယ်ဆိုတဲ့ဟာဒီရှိတယ်အဲ့တော့ဒီဟာဒီတော်ရကျွန်တော်တို့ကဘလို့တဘောဒီထက်မှာအဆွာပါရီဆုပြီးတော့ဇီကီတခုတည်းကိုအတန်တတန်တန်းနဲ့ဖတ်တာမပါဘူးဟုတ်တယ်နော်အဲ့တော့ဒီဇီကီကအမဆွာပါတော်ကဒီဟာဒီတော်ကသူတို့ဘလို့လဲဆုစည်းတာမှန်တယ်အတူတူထိုင်းတာဆုစည်းဆိုအတူတူထိုင်းနေတယ်ဒါပေမဲ့သူတို့ကအတန်ကျေလောင်စွာနဲ့မဖတ်ဘူးအတန်ကျေလောင်စွာဖတ်ရင်တမန်တော်မြတ်ကတို့မေးစရာမလိုလေပါထိုင်လောက်နေတာလေတမန်တော်မြတ်ကမကြားဘူးလေတို့ကွက်ကိုတူတူတိတ်တော့တချို့ကုရ်အန်ဖတ်ရင်ဖတ်နေမယ်တချို့ဇီကေလောက်နေမယ်ကွက်ကိုအင်ဖီရာဒီအင်ဒီဗီဂျူအလီလောက်နေတာထိုင်လူပဲဖီစီကလီပဲလူကတို့ဝိုင်းပြီးထိုင်နေတာအဲ့တော့ဆာဘာတာဝကကြီးတွေကဘယ်လိုလုပ်တယ်လဲတခါတည်းမှာဥမာ10ယောက်ထိုင်နေတယ်ဆိုလို့ရှိရင်တယောက်ကကုရ်အန်ဖတ်တယ်ဆိုလို့ရှိရင်တယောက်ကတာအာယက်ဖတ်လို့ရှိရင်တခြားလူတွေက9ယောက်ကနားထောင်ပြီးတော့ဒုတိယလူကပြန်ဖတ်တခြားကိုရောနားထောင်အဲ့လိုလဲ့ပြီးတော့ဖတ်တာတတန်ထဲနဲ့အားလုံးဖတ်တာမဟုတ်ဘူးဒါကိုကျွန်တော်တို့သဘောပေါက်အောင်မယ်တခါအတန်ကျဲစွာနဲ့လည်းမဖတ်ဘူးအဲ့တော့ဆာဘာတာဝကကြီးလည်းစုပြီးတော့အတန်တတန်ထဲနဲ့ဇီကေလောက်တာလည်းမလောက်ခဲ့ဘူးစုတော့စုတယ်ဝိုင်းတယ်ဒါပေမဲ့ကိုယ့်ကိုအင်ဖီရိုရီတီအင်ဒီဗီဂျူပဲလောက်တယ်ဆိုတာကျွန်တော်တို့သဘောပေါက်အောင်မယ်ပေါ်ဖို့တယ်ဗောနော်အရေးကြီးတယ်ဗောနော်ဒီဟိုက်တီတော့အရာအဲ့တော့စုစည်းပြီးတော့ဇီကီလောက်တယ်ဆိုတာကအတန်တန်တန်မဟုတ်ဘူးအတန်တန်တန်နဲ့ဇီကီတခုကိုအတူလောက်တယ်ဆိုလို့ရှိရင်ဒါကနောက်ဆုံးပြီလားတမန်တော်မြတ်ဆလ္လာလဟ်အလัยဟိဆလမ်ယူဆောင်လာတဲ့အစ္စလာမ်သာသနာနဲ့ဘာမှမဆိုင်ဘူးဆိုတာကျွန်တော်တို့သိရပါတယ်တခါအချက်နံပါတ်၄ဒီနေ့အပိုင်းဒီဇီကီနဲ့ပတ်သက်ပြီးတော့အပိုင်း၁အချက်နံပါတ်၄ကတော့မူနာဖစ်တွေကအလ္လာဟ်ရှ်မက်ကိုတရိယာတတ်တဲ့ဆိုတာဘယ်လိုလဲကုရ်အန်ကျမ်းမြတ်တယ်မှာနော်သူတို့ဆလတ်ဝုပြုတဲ့အခါဆလတ်ဝုပြုခြင်းနဲ့အလ္လာဟ်ရှိမဲကိုဇီကီလောက်တာပဲလေဆလတ်ဝုပြုတယ်ဆိုတာကဟာလာနှလုံးသားနဲ့ရောနှုတ်ရှာနဲ့ရောခန္ဓာကိုယ်နဲ့ရောဒါပေမဲ့မူနာဖစ်တွေကဟာလာဆလတ်ဖတ်တယ်သူတို့ဆလတ်ဝုပြုတယ်အဲ့တော့ဟာဒီတော်ထဲမှာလည်းတမန်တော်မြတ်ဆလ္လာလဟ်အလัยဟိဆလမ်ကဘာမိန်တော်မူတယ်ဆိုလို့ရှိရင်ဘူခါရီနဲ့မွတ်စလင်ကျမ်းထဲမှာနော်မူနာဖစ်တွေပေါ်မှာတဲ့အလေးလာဆုံးဆလတ်ကတဲ့ဖဂျန်နဲ့အီရှာပဲတဲ့ဖဂျန်နဲ့အီရှာမှာဖတ်တဲ့လူကနောက်ဆုံးပြီလားမူနာဖစ်တွေရဲ့လှုပ်ရက်ကိုလိုက်လှုပ်နေတာ ਨੇ ဆိုတဲ့သဘောပဲအဲ့တော့မူမင်ဆိုတာကဆလတ်၅ချိန်လုံးအချိန်ထဲမှာဖတ်တာအီရှာနဲ့ဖဂျန်မဖတ်တဲ့လှုပ်ရက်ဒီမူနာဖစ်တွေရဲ့လှုပ်ရက်ဆိုပြီးတော့ဘူခါရီနဲ့မွတ်စလင်ကျမ်းထဲမှာအီကေရောဟာဒီသ်ရောဘုလာရှိတယ်
Edlun la shi de bin go taman me ba pyo de le so lo shin set le bi lo bo no asqalu salati ala al munafiqina salatu al isha wal fajr munafiq de bo ma a le la zon salati isha ne fajr phit de de walau ya'lamuna ma fihi ma la atawhuma walau habwan te ke lo munafiq de bo no fajr ne isha twe ne ma shi de a cho fadilat de ku do de ya me su le de ye thro အဲ့ဒီအကျိုးတွေကိုတိမယ်ဆိုလို့ရှိရင်မလာနိုင်တော့မှလေးပဲကုန်းပဲလာနိုင်လားနဲ့သူတို့လာကြလိမ့်မယ်မတိလို့တာတဲ့ဆက်လိုက်ပြီးတော့တမန်တော်မြတ်ကဝလကဒ်ဟမမ်တူအန်အာမူရဘီဆလာတီဖတူကမ်သုမအာမူရရဂျူလန်ဖယူဆလီပင်နသုမအန်တလီကူမဤဘီရီဂျာလီမဟုမ်ဟိဇ်ဟိဇ်မွန်မင်ဟတဘင်အီလာကောမီလာယရှဟဒူနဆလာဖာအူဟရီကူအလိုင်ဟင်ဘူယူတဟုမ်ဘင်နာနောက်ဆုံးငါကိုယ်တော်မြတ်ဘလောက်တိလောက်ချင်တယ်လဲဆိုလို့ရှိရင်လူတွေအိမ်မှာနမတ်ဆလာဖတ်ကြလူတွေပေါ့နော်ဒီပလီမာပေါ့လူတယောက်ကိုငါကိုရုံးမြတ်အစားထားထားပြီးတော့လူအုပ်စုတစုခေါ်ပြီးတော့ကွာတဲ့အဲ့ဒီအိမ်မှာဆလတ်ပတ်တဲ့လူတွေရဲ့အိမ်တွေကိုတွားပြီးတော့မီးရှို့ပစ်လိုက်ခြင်းနဲ့ဆိုပြီးတော့တမန်တော်မြတ်အဲ့ဒါလိုစိတ်ဆိုးပြီးတော့ပြောခဲ့တယ်အဲ့တော့မိုနာဖစ်တွေရဲ့ဆလတ်ဒီတို့ဘောမှာအလေးလံဆုံးဆလတ်ဒီအီရှာနဲ့ဖဂျာပဲဒါကိုကျွန်တော်မူမင်ဖြစ်တဲ့လူများသတိထားနေပါတယ်ယောက်ျားသားများကပလီမာတွားပြီးတော့ဝုပြုတင်နဲ့အိမ်မှာဝုပြုလဲပိုင်ပါတယ်ဒါပေမဲ့ဝုပြုတင်နဲ့ပိုကောင်းတဲ့နေရာဒီပလီဝတ်ကြောင်းတော့ဖြစ်တယ်ပေါ့နော်ဒါယောက်ျားများတာအတွက်ပေါ့မိန်းကလေးများအတွက်တော့အကောင်းဆုံးတော့အိမ်မှာဝတ်ပြုခြင်းတာဖြစ်ပါတယ်ပလီလည်းတွားနိုင်ပါတယ်မိန်းကလေးများဒါပေမဲ့အကောင်းဆုံး the best place for women is their home အဲ့တော့အကောင်းဆုံးနေရာမိန်းကလေးများအတွက်ဒီအိမ်ဖြစ်တယ်ယောက်ျားသားများတွေအကောင်းဆုံးကပလီဖြစ်တယ်အဲ့တော့မိုနာဖစ်များရဲ့အလောရှမက်ကိုဇီကီလုတ်တတိယတတတဲ့ပုံစံကဘယ်လိုလဲဆိုလို့ရှိရင်ကျွန်တော်တို့ဆူရာတုန်နီဆာအာယတ်တော်142မှာဆူရာတုန်နီဆာအာယတ်တော်142မှာအလ္လာဟ်ရှ်မြတ်ကအီကေရုံမင်ကြားတော်မူတဲ့အင်းနယ်မူနာဖီကီနယူခါဒီအူနလ္လာဟဝဟူဝခါဒီအူဟွမ်ဝအီဇာကာမူအီလာဆလာတီကာမူကူဆာလာယူရာအူနန်နာဆဝလာယဇ်ကူရူနလ္လာဟအီလာကလီလာအဓိပ္ပာယ်ကတော့အီကာမူချက်မူနာဖီတီတာတွေကတဲ့အလ္လာဟ်ရှ်မက်ကိုလဲ့စားတယ်တဲ့အလ္လာဟ်ရှ်မက်ကိုသူတို့ကလဲ့စားတယ်ဒါပေမဲ့အလ္လာဟ်ရှ်မက်လည်းသူတို့လဲ့စားတယ်။အကြေးသူတို့ကမူနာဖစ်တွေကတဲ့ဆလာဝုပြုတူပြီးဆိုလို့ရှိရင်ပြင်းကြီးစွာနဲ့ယက်ကြတယ်တဲ့။မူနာဖစ်တွေကဆလာဖတ်လို့ရှိရင်ပြင်းကြီးစွာနဲ့ယက်ကြတယ်ပြီးတော့ယူရောအူနန်နာစလူတွေကိုရေယပြစားတဲ့ဒီနဲ့နမဆလာဖတ်တာတဲ့။သူတို့ကမူနာဖစ်ဆလာဖတ်တယ်ဆိုတာလူတွေကိုပြစားဖို့တဲ့ဝလာယဇ်ကူရူနလ္လာဟအင်လာကလီလာအလ္လာဟ်ရှ်မက်ကိုသူတို့ကနည်းနည်းလေးပဲသတိရတယ်အများကြီးသတိမရဘူးတဲ့စိတ်စည်နာနီယက်မမှန်ဘူးအခလတ်မပါဘူးပေါ့နော်အဲ့တော့ဒီနေရာမှာမူနာဖစ်ဆိုတာပါလေမူနာဖစ်ဆိုတာဘာတူလဲမူနာဖစ်ဆိုတာကနှုတ်ရှာနဲ့တော့သူကအလောက်ချစ်တယ်အလောက်ယုံတယ်ရဆူချစ်တယ်အလိုဆူယုံတယ်ခန္ဓာကိုယ်နဲ့လည်းတခါတည်းမှာဆောလာဖတ်တဲ့တခါတည်းမှာလှုပ်တယ်ဒါပေမဲ့နှလုံးသားကူဖောနှလုံးသားငင်းပယ်တဲ့သူမူနာဖစ်ဖြစ်တယ်အဲ့ဒါကြောင့်မလို့မုမင်တူတူဖြစ်ပေါ်ရာ၃ခုအစိတ်ပိုင်းပေါင်းပြီးမှတစ်ခုဖြစ်တယ်အီမန်တစ်ခုဖြစ်တယ်၃ခုအစိတ်ပိုင်းဆိုတာကအစိတ်ပိုင်းနံပါတ်၁ကနှလုံးသားအလ္လာဟ်ရှ်မက်ကိုအီမန်တက်ဝယ်ယုံကြည်တဲ့ရာစူလ်မုဟမ္မဒ်ဆလ္လာလာဟ်အလိုင်းမ်အာတက်အီမန်တက်ဝယ်ယုံကြည်တဲ့နှုတ်ရှာနဲ့လည်းဖတ်တယ်လာအီလာဟိလ္လာဟ်မုဟမ္မဒ်ရာစူလ်လာခန္ဓာကိုယ်နဲ့လည်းခန္ဓာကိုယ်အစိတ်ပိုင်း360နဲ့လည်းအလ္လာဟ်ရှ်မက်အမိန်ရာစူလ်အမိန်ကိုနာခံတဲ့ပုဂ္ဂိုလ်မှမုမင်ဖြစ်တယ်အဲ့တော့နှုတ်ရှာနဲ့ဖတ်တယ်ခန္ဓာကိုယ်နဲ့လည်းတခါတည်းမှာခုနအာယတ်တော်ရမူနာဖစ်တွေဆလာဖတ်တယ်နမတ်ဖတ်တယ်သူတို့ဒါပေမဲ့နှလုံးသားလက်မခံငင်းပယ်တော့မူနာဖစ်ဖြစ်သွားတယ်နာအူဇူဘီလာအဲ့တော့သူတို့ရဲ့အလောက်တရိယတာဘယ်လိုလဲပြစားဖို့ပဲဒါမူနာဖစ်တွေရဲ့ဇီကီလောက်တာမပြစားရင်သူတို့ဘာဖြစ်လဲသူတို့ကအစ်ခလတ်လည်းမရှိဘူးမပြစားလို့ရှိရင်လူတွေကသူတို့မူနာဖစ်ဖြစ်မှတိမှတိသွားကြမှာဆိုလို့အဲ့တော့ဒါမူနာဖစ်တွေရဲ့အလာဟ်ဒရီယာတဲ့ပုံစံဆိုပြီးတော့ဟာလာကုရ်အန်ကျမ်းမင်းထဲမှာပါတယ်လို့ခုနကျွန်တော်တို့ကြားနာတဲ့ဟာဒီတော်ထဲမှာလည်းတမန်တော်မြတ်ဆလ္လာလာဟ်အလိုင်းဆလမ်ကမူနာဖစ်တွေအပေါ်မှာအလေးလာဆုံးဆလာတ်ဒီဆလာတုလ်အီရှာနီဆလာတုလ်ဖဂျာဖြစ်တဲ့ဆိုတဲ့အကြောင်းကျွန်တော်တို့ဖဂျာနဲ့အီရှာကိုအထူးသဖြင့်ဝုပြုငါးကျင်လို့ဝုပြုရမှာပေါ့နော်ဒါပေမဲ့အီရှာနဲ့ဖဂျာကိုကျွန်တော်တို့တတိကြီးစွာနဲ့ဟာလာကျွန်တော်တို့ဝုပြုဖို့အပြင်းမကြီးဘူးပေါ့နော်ဆလတ်ငါးကျင်တအားပဲအရေးကြီးပါတယ်ကျွန်တော်တို့ ਨੇ ကာဖေတွေကြားမှာ
ချမ်းသာမှုဟာဆလာပဲဆလာမဖန်ရင်နောက်ဆိုပြီးလားအစ္စလာမ်မှာနိုင်တခုမရှိတော့ဘူးအစ္စလာမ်မှာနိုင်တခုမရှိတော့ဘူးထို့တဲ့ကြောင့်ကျွန်တော်ဒူလေးစာချစ်ခင်ယိုဒီအာဒမီပါများနေတော့အစ္စလာမ်မျိုးကိုမောင်နှမများခင်ဗျာဇီကီလောရှမေကိုဇီကီယသရီယာတတချင်းဒီကျွန်တော်နှလုံးသားရဲ့အသက်ဖြစ်တယ်ကျွန်တော်မျက်နှာရဲ့အလင်းရောင်တိတ်ခါဖြစ်တယ်ကျွန်တော်ရဲ့အကျင့်စာရိတာကိုဖြောင်းမဲ့ပေးမဲ့အကြောင်းခံဖြစ်တယ်ပြီးတော့ဂျန်နက်တို့ကျွန်တော်တို့အလ္လာဟ်ရှမေအချစ်တော်အလ္လာဟ်ရှမေရဟမတ်တော်ဂျန်နက်တို့ရမယ်အကြောင်းခံမယ်ဖြစ်ပါတယ်ဆိုတဲ့အကြောင်းဒီနေ့ကျွန်တော်အနေနဲ့ကျွန်တော်မိဘများအားလုံးနဲ့ညီကောင်မောင်နှမများအားလုံးတို့တင်ပြလိုက်ပါတယ်အားလုံးရဲ့ကောင်းမှုအဘာဒတ်များကိုအလ္လာဟ်ရှမေလက်ခံသနာတော်မူပါစေအလ္လာဟ်မအာမင်ဝဆလလာဟူမအလာရာဆူလနာမုဟမ္မဒင်ဝအလာအာလီဟီဝဆာဟဘီဟီအဂျမအင်ဝလ်ဟမ်ဒူလ illah ရဘ်လ်အာလမင်السلام عليكم ورحمة الله وبركاته